ว่าก็มวยยังมาว่าว่าโอ้เปียวๆเลยนี่ได้เดใส่เลยชินะบ่เนาะเราคว้าตัวเลยอพว่าชินี่จนว่าแล้วอพว่ามีแล้วกองกูฤทธิ์ลุกไปเลยมีแล้วดูแดนเลยบ่เนาะอพว่ามีแล้วสุดเลยด้วยตัวจังอพว่ารอพ่อยังมวยยังมาว่าหลุดเนี่ยတော့မကြောက်ဘူးသူကဖြစ်တယ်ကျွန်တော်တို့အဲ့ဒီ၄လလောက်တွင်မှာပေါ့နော်ဖြစ်တာပေါ့နော်ဒါပေမဲ့ဟိုလိုအဖွားခံစားရလားဆိုတော့ခံစားအောင်ကျွန်တော်တို့လည်းအဖွားကိုမသိအောင်အဲ့ဟာကြီးကိုလည်းပေးမသိဘူးကျွန်တော်တို့ကပေးမသိဘဲနဲ့ဟိုဒီတိုင်းအဖွားဘာမှမဖြစ်ဘူးပြန်ကောင်းသွားမှဟိုအဖွားအစည်းုံစီကဲဆိုတော့ကိုရေကအရန်ကြောက်တက်တယ်အရန်ကြောက်တက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဟိုသူစိတ်တက်တာရအောင်ပေါ့နော်လိန်ထားရတာပေါ့နော်လိန်ထားပြီးအဖွားဘာမှဖြစ်ဘူးဟိုအဆိုင်မကောင်းတာပေါ့နော်ဘိုင်းအောင်နာစီတောက်လိုက်ရဖွားပြောက်တော့ဒါပေမဲ့ဖွားကတိရတိပါတယ်သူပထမတစ်ခေါက်ဆင်းကပြန်ဆင်းလာတယ်ပေါ့နော်သူကတော့သူပြောတာပေါ့နော်ဟိုအာတက်တာဘူးပေါ့နော်မဖြစ်ဘူးပေါ့နော်အာသူကဘယ်လိုမျိုးနာလာကျင်တာတော့မဟုတ်တခါလေးကြာရင်လို့ငါမီးရင်ထဲကမကောင်းဘူးပေါ့နော်နေလို့မကောင်းဘူးဆိုတော့ကျွန်တော်တို့ကဖွားဘာမှမဖြစ်ဘူးဟိုဖွားစိတ်မကောင်းတခုအဲ့လိုစိတ်မကောင်းတဲ့ဖွားတွေးရခါကျရင်အဲ့လိုစိတ်မကောင်းစိတ်ကြောက်ဖြစ်တာဆိုလို့အားစီးပါဘောရမင်းနေပါတွင်းပြီးပြီးတော့ပေါ့နော်ဟိုအပြစ်တော့ဒါပေမဲ့ဟိုဘာလဲဟိုနည်းနည်းတော့ရှိမ့်မိတယ်ပေါ့နော်ပထမတစ်ခေါက်တည်းကပေါ့ဟိုအဲ့တော့ဒီလိုပဲကျွန်တော်တို့ကတော့လိန်ထားတာပေါ့နော်လိန်ထားပြီးတော့ပဲဟိုဟိုဘယ်လိုပြောမလဲအစာရင်ဖြစ်တယ်လို့ပဲပြောပြီးတော့ပဲဟိုဟိုကုပေးတာပေါ့နော်ဟောပေါ်အာဒေါ်လေးတိတ်အရော်လေးနေမကောင်းဖြစ်နေရချာပြီညမှာမမဆောင်တော့ကမုတ်တွေပါကြီးလမ်းဖို့ပေးလိုက်သေးတယ်ဒါပေမဲ့ပြန်ကောင်းရမယ်လို့ပဲထင်နေရပါတော့ဒါပေမဲ့အခုကျတော့လည်းအများကြီးတော့ပြုစုပြီးပါပြီအခုကလေထိုက်တွဲကြောင်ကိုဖြေးသားမယ်ဆိုလို့ရှိရင်တော့ဖြေးသားလို့ရရပေါ့ကိုကတော့မမဆောင်တော့ကတော့မိခင်တယောက်ဆုံးရှုံးနေဟိုဝေဒနာကိုခံစားဘူးတော့လေကိုအမေတို့ကလည်းအချိန်မတိုင်ကြီးချိန်လွတ်သွားဆိုတော့ကိုကတော့အရန်ဟိုအော်ဘယ်လိုရောမယ်မိဘတယောက်ရဲ့ဆုံရှုံခြင်းရဲ့မေတ္တာကိုတော့အမတော့အများကြီးခံစားခဲ့ရပြီပေါ့เนาะအဲ့တော့အကူကအခုခံစားရဆိုတော့ဟိုဘယ်လိုရောမယ်ကိုလည်းများစွာထပ်သူစိတ်မကောင်းဖြစ်ရတယ်ပေါ့เนาะအဲဘယ်လိုပြောမလဲဟိုကိုထက်ဆိုးတဲ့ဘဝတွေလည်းရှိတယ်ပေါ့เนาะတခါကျရင်ရောမယ်ကိုရမိကေကလောင်းတော့ကောက်ခွင့်မရတဲ့အတူအများကြီးပဲရှိတယ်လေ။အဲ့အတွက်ကြောင့်ကိုကတော့ပြုစုခွင့်ရသွားတယ်။မိဘချင်းဆက်ခွင့်ရသွားတယ်ကြောင့်အကိုလည်းအလောက်ကြီးဟိုနောက်ပိုင်းကျရင်ဝမ်းနေနေမှာမဟုတ်တော့ဘူးလေ။တာဝန်ချေတဲ့သမီးကောင်ဖြစ်တဲ့လူကအလောက်ဝမ်းမနေဘူး။အဲ့အဲ့အတွက်ကြောင့်သူလည်းဟိုဘယ်လိုပြောမလဲ။အချိန်တစ်ခုရောက်သွားလို့ရှိရင်တော့အသိမခံစားတော့ဘူးထင်တယ်။အခုလောလောဆယ်တော့ဟိုအကိုလည်းခံစားရမှာပေါ့နော်။ခဏဆောင်းပြောသလိုပဲလေ။ကိုေးတော့လက်မဆန့်မီဆန့်တော့လက်မကွေးမီလူတိုင်းကကျောကနေဖြတ်ကနေဖြစ်တယ်ဒီဘက်ကရပို့တော်ဆိုးသေးရယ်လေအဲ့တော့ဟိုဘယ်ရောမလဲဟိုမမဆောင်ကတော့ဟိုဘာလဲတရားတော်မှာဒီပြိဋိဘံဆန်ရတာပဲလေအဲ့အတွက်ကြောင့်ကိုရီလူသားဆိုတော့မွေးဖွားလာရယ်ဆိုတော့တည်ဆုံးခြင်းနဲ့တထက်တယ်ပဲအဲ့တော့ပြူတာကဟိုဘို့အတွက်ပေါ့နော်ဟိုတာကတည်ဖို့အတွက်ဆိုတော့အဲ့လောက်ပါပဲမမတော့အမြဲတမ်းနှလုံးသွင်းထားတယ်ဟိုပုံတွေလည်းစောက်တော့မဘယ်ဟာဖြစ်ဖြစ်ဟိုဘယ်ရောမလဲဖြတ်ချွန်နိုင်တဲ့အရာလို့ကိုယ်လည်းဖြတ်ချွန်နိုင်ပါစေလို့ဆုတောင်းပါတယ်